ကဲဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်ဦးဇင်မူပါဗျာအခုကျွန်တော်သဘိုးကြောင်ဒုတိယမြောက်ရောက်ရှိလာတာပဲဖြစ်ပါတယ်ဦးမကြာခွက်တွေရှိတယ်တွေ့လားကြာခွက်တွေစားရတယ်ကြာခွက်တွေစားဖို့အောင်တို့ခူးစားကြရမယ်ဟုတ်စားကြည့်လို့ရောမလို့ကြောက်ပြီဗျာတဘိုးကြာကန်တော်ဦးတော့အဲကြာကန်နေတော်တော်ကြာလေးတော်တော်ပွင့်နေတာဥမကျောတော်တော်များတယ်ကြာလေးမရှိတော့ဘူးမှန်တယ်ရှင်နာလေးတပင်းလေးထိုးလိုက်ကျုံကြာလေးတော်ပွင့်နေဟိုတတော်ယူပေါ့ဟုတ်ပါအပွင့်လေးပဲကြံတော့အဲ့လားတော့ရှိတယ်မထင်ဘူးအဲ့လားတော့ရှိတယ်မထင်ဘူးတော်တော်ပွင့်တာပဲအဲ့ဒါနဲ့တို့ကြာခွက်ရှာလို့ရမှာကဲဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်ဦးဇင်မူပါဗျာအခုကျွန်တော်သဘိုးကြာကံဒုတိယမြောက်ရောက်ရှိလာတာပဲဖြစ်ပါတယ်သဘိုးကြာကံဒုတိယမြောက်ရောက်ရှိလာပထမအခေါက်ကျွန်တော်ရောက်ဘူးလေပထမအခေါက်ဘူရိုလေးလည်းကျွန်တော်တင်းထားရယ်နော်အခုတော့ကြာကံမှာကြာတွေတော်တော်ပွင့်နေတယ်โอเคချောင်းချင်းချင်းအဲ့မဲ့ရွှေငါးတွေအများကြီးပဲခုနကရွှေငါးတွေအတွက်ခုနကရွှေငါးတွေအတွက်အဲ့ဟိုအသားဓုဝင်မလို့မဝယ်ခဲ့ရအမကြာခွက်တွေရှိတယ်တွေ့လားကြာခွက်တွေစားရတယ်ကြာခွက်တွေစားဖို့အောင်တို့ခူးစားကြရမယ်ခူးရလေအဲဟိုမှာဟိုတရားလေးကဟိုမှာတရားလေးနဲ့သွားလို့ရတယ်ရေကြနေတယ်ဆိုတွေ့ပြီတွေ့ပြီလိန်ရမယ်ထင်တယ်လိန်နေလဲဦးနာလေးလုပ်တယ်ဟင်ဟမ်အခွက်ရတယ်ဗျာဟုတ်တော့ဒါကွာတော့ခွက်ရပြီဗျာကျွန်တော်စမ်းစားကြည့်မယ်ဗျာဟုတ်ကြည့်လေရောမလေးကြာကြာခွက်တွေကတော့တူတူပဲနဲ့ဒီပိုင်းဘယ်ကြာခွက်စားတာတူတူပဲနဲ့ဟုတ်တယ်ဟာဒီဟိုထက်ပုံနဲ့တိုင်းတယ်ဇာခင်းနေမရှိဘူးအင်းစားကြည့်အောင်တူနေလေးရတော့နေလေးစားကြည့်စီတို့မျိုးဆိုင်နာဆိုင်သိင်းမင်းလည်းသာငါကြည့်ရပါလားဆိုင်နာဆိုင်နေကောင်းလားသာကြည့်မာနော်
嗯，好的。昨天我塞你的便利月六毛三的，刚来呢，塞你的便利，哎，塞你的月六毛三的。哎，你别在那塞你啥的了呗。哎，这要着，这家不也苦干了吗？也出来呀。你看那表姐，家都还没下来呀，哥。下来他们家来完了。好吧。家瓜哥，家瓜哥来米开没？家瓜的，冬瓜家米，家瓜米不？好。哎 ，OK 啊，收入先挣了苦，这不加干来干啊？哎呀，发霉发疯了，那该用配药不咯？啊，这呢，昨天啊，真下了，我呢，他妈真下，这呢，我就听到了些的，底下他妈一张，都地就发了的，我这呢，还不就嘛，表表那些的，表的给路，哎，奶奶把地震了，他妈不就留下几把，这呢，地不就嘛着，哎，这呢，来个不打扰的，留个电脑了呀。啊，后边那些么些的，我嘛来着，啥子？行，不管多少，没听。用不要这种设备了呗。那个用不要漏出来，设备来着个。然后明年的水利多的呀，洗不要的呀，从洗个的呀，这个的不要的。好，这个洗不要的就用多铺门。来来来，阿拉里啊，四楼高难四呢，咋？来来，加快来呀，没加快的，没加快，冬瓜长枯了的。三楼高难生生的。啊，生的，你那边咋了？生的。一片也不会的话，手掌比谁的外皮怕的。我讲你们来个呢？哦，这都能晒的。我也不老爷喜欢这个，这老爷的眼睛里，古人没多片没药片被买，这老不溜溜进来的车吗？古人多不要糊涂的路，看啥也是糊涂。七月八日边，哎，咱家马路，咱那多了来把开了的哟。不就里的片呢？你像没单点皮肉，点啥皮肉会皮巴的？你不就里那不得皮肉？表弟呀，这兄弟呀，洗个路线，哥们嘛，买个皮布，围板个皮布，当手机马里边，咱那也穿的里有，咱我家的走路线。subscribe 那些皮巴边，点点来滴呀，我嘞，努力为了吧，那些皮布多，当手机马嘞。这都你晒着了，下根不？下根，我个皮下的嘞，细皮下的呗，现在用的高呢，哎，皮下的要多敷啊。哎，这个熬干的时间比较多，我把皮熬多没？我买各种，我买个这种给你把人多压的呢，你别给他穿。
ချက်သွန်ခင်မရဖြတ်ရတယ်ဒါချက်သွန်ခင်ချက်သွန်နီးနီးထွက်တယ်ကဲရောက်ပြီဝင်ရမှာမိုင်းကျုပ်စာကအဝင်ချင်းသေးတယ်ရှင်ပင်ပွင့်လင်းစေတီတော့တဲ့ရှင်ပင်ပွင့်လင်းစေတီတော့ဟိုရှိပါပြီကျမလည်းရှိဖျားတွေအများကြီးရှိတယ်။အများကြီးပဲ။တော့ကတော့ကတော့ยายีบอมาญาณบินนี่ป่าวนะชีพยาดิวีรีถัดตับไปญาณป่าวนะညောင်မင်းကြီးကဖျားတွေအကုန်လုံးညောင်နေတာအုပ်နေ။ကျုံတော့အကုန်လုံးညောင်နေပေါ့နေ။ဒါဟိုဘက်အထွက်မှာဖုန်ကြီးညောင်ရှိတယ်။ဟမ်ဒါဒီဇဘိုးကြကန်ပကန်းနဲ့နီးတော့ကြတော့ဒီဖျားတွေကလည်းပကန်းခိကတွေကဖျားတွေတောင်ဖြစ်မြန်မာနော်။ဖျားတွေကိုအများကြီးပဲဒီနားလေးကိုပဲအမလေးပကံလို့ပြောလို့ရတယ်စူးစူးကစိမ့်သိမ့်ဆိုဆိုဒီဖျားပကံလို့တောင်ပြောလို့ရတယ်စိမ့်ဆိုဆိုပြင်လေးဒီကမှာဟုတ်ပါစိမ့်ဆိုဆိုဒီနေ့အချင်းနဲ့တော့ဘူးနေချက်ဘူးရွာကအငင်းကြံပကံညာဦးလန်းပခုတ်ကူလန်းပေါ့နော်ပခုတ်ကူသွားတဲ့လန်းပေါ်မှာပဲတည်ရှိတာဗျဒါအဝေးမဟုတ်ဘာလဲကျင်တော့ငင်းချံပကံညောင်းပခုတ်ကွာလူတွေဆိုတော့သမင်းသားရေတောက်လားလဲလို့ရတယ်ပေါ့နော်ကျန်တဲ့နယ်ဝေးရလူတွေဆိုတော့နည်းနည်းကြာမှာပေါ့โอเคဒီမှာဖျားစီတွေနဲ့ပန်းမင်းတွေနဲ့တဘာဝအတိုင်းတွေကြီးရတာนาซีบะดาราရှိတယ်အေဂျန်နဲ့ဗျနေလို့ထိုင်အောင်ဖျားလေးဆိုလည်းအများကြီးဆောင်းလေးမြင့်နေပြီအခုဘယ်နှစ်နာရီလဲ2နာရီထိုးနေပြီဒီမှာဒါရေလေဖျားရေလေဖျားဆိုမှရေအားမရှိဘူးလက်ရှိတော့ဟိုမှာပိတ်ဆွဲတွေပေါင်နေရာရေဝင်းထားတော့ဟင်ရေလေဖရလက်ရှိတော့ရေမရှိဘူးやんやだほう猛りにしてた。あ、でもね、にね、ウィリじゃんわ。うん、怖いわ。怖いわ。これだね、そうとは思えない。ငါတော်တော်စူးနေဒါဓမ္မယုံအမွေကြီးချွတ်တယ်လေဒီပြားစီရောကြတော်တော်လေးကိုပြုပြင်ထားနော်ဟောတော့ခုကတော့မရှိပါတော့ကဲအလုံးကျေးဇူးတင်ပါတယ်က
ကဲပြန်မာတော့ကျွန်တော်တို့အေးရိတ်ဆန်ဆိုတဲ့အေးဆိုင်သမင်းနဲ့စားပွဲဆောင်ဆိုင်လေးမှာကျွန်တော်ဝင်စားကြပါတယ်ကဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဗျပြီးဆုံးအောင်ကြည့်ပြီးတဲ့တကယ်ချင်းနေတယောက်ချင်းစီတိုင်းကိုကျေးဇူးတူတင်ရှိပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုလေးအနေနဲ့ကျွန်တော်အလူလဲဗီဒီယိုလေးတင်ပြီးဖို့ရှိပါတယ်ဗျစောင့်ကြည့်ပေးကြပါအောင်ဗျ